တနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးနေတဲ့လူလူနဲ့ကျန်းမာရေးအစီအစဉ်လည်းရောက်ပါပြီရှင်။ဒီတစ်ပတ်ကတော့စီးကျူသွေးကျူယောဂသည်တွေအနေနဲ့ခြေထောက်အနာဖြစ်လာရင်ကယူဆိုင်တဲ့အကြောင်းကိုပြောပြပေးသွားမှာပါ။ဟုတ်ပါတယ်။စီးကျူသွေးကျူယောဂသည်တွေမှာအနာတစ်ခုခုဖြစ်ပြီးဆိုရင်တော်တော်နဲ့မပြောက်ပဲအဲဒီကနေမှအနာကြီးပြီးတော့ကိုယ်နဲ့အင်္ဂါဖြတ်ထုတ်ရတဲ့အထိဖြစ်တတ်ပါတယ်။ခြေထောက်မှာအနာဖြစ်တာကိုကယူမဆိုင်ခဲ့ဘူးဆိုရင်တော့ခြေထောက်ဖြတ်ရတဲ့အထိပါဆိုးကျူဖြစ်သွားနိုင်ပါတယ်။ဒါကြောင့်စီးကျူသွေးကျူလူနာတွေအနေနဲ့ခြေထောက်အနာမဖြစ်အောင်ဘယ်လိုကယူဆိုင်ရမလဲဆိုတာကိုဒေါက်တာတန်းစောကလူလူနဲ့ကျန်းမာရေးအစီအစဉ်မှာတင်ဆက်ပေးထားပါရခင်ဗျာ။နာတာရှည်ယောဂတစ်ခုဖြစ်တဲ့စီးကျူသွေးကျူယောဂဝေဒနာရှင်တွေဟာသွေးရင်းတကြတဲ့ပမာဏကိုစနစ်တကျထိန်းသိမ်းမှုမပြုလုပ်ခဲ့ဘူးဆိုရင်နှလုံးကြောက်ကက်မျက်စိနဲ့ခြေထောက်တွေမှာပြင်းထန်တဲ့နောက်ဆက်တွေစူးကျူတွေကိုဖြစ်ပေါ်စေနိုင်ပါတယ်။စီးကျူသွေးကျူကြောင့်ဖြစ်တဲ့နောက်ဆက်တွေယောဂတွေထဲမှာ60ရာခိုင်နှုန်းကျော်ဟာခြေထောက်နဲ့ဆိုင်တဲ့ယောဂတွေဖြစ်နေတာကြောင့်စီးကျူသွေးကျူဝေဒနာရှင်တွေအနေနဲ့ခြေထောက်ကျန်းမာရေးကိုအထူးဂရုပြုဖို့လိုတယ်လို့စစ်တက္ကသိုလ်တက်ရန်ကုန်ပြည်သူ့ဆေးရုံကြီးစီးကျူနဲ့ဟော်မုန်းယောဂကုသရေးဌာနမှပါမောက္ခဌာနမှဖြစ်သူဒေါက်တာဒေါခင်စောတန်းကပြောပါတယ်အဲ့တော့ဒီစီးကျူယောဂအကြောင်းမလို့ခြေရောက်နောက်ဆက်တွဲထဲမှာပေါ့နှလုံးထည့်ရယ်ကြောက်ကတ်ထည့်ရယ်ခြေရောက်ထိနိုင်တယ်မျက်စိထိနိုင်တယ်ဒါတွေအများကြီးပဲအဲ့ထဲမှာမှခြေရောက်ထည့်ရယ်ရာဂိုင်နှုန်းอ่ะဆိုလို့ရှိရင်ဆရာမ65ရာဂိုင်နှုန်းထည့်ဆရာ16ရာဂိုင်နှုန်းကလည်း66ရာဂိုင်နှုန်းထည့်ကိုဆရာမတို့ကခြေရောက်ပြဿနာဖြစ်နိုင်တယ်ဆိုးဝါးဆိုးဝါးပဲထည့်လဲဆိုရှင်ခြေရောက်ဖြတ်ပြရတဲ့အထိဖြစ်နိုင်တယ်ဟောဖြတ်ပြတာဒီ injury ရလို့ accident ဖြစ်လို့ဖြစ်တာမဟုတ်ဘဲနဲ့ခြေရောက်ဖြတ်ပြရတဲ့လူတွေတဲမှာ non traumatized amputation ခေါ်ရဲအဲ့တည်းမှာ85ရာဂိုင်နှုန်းอ่ะဆိုလို့ရှင်ဆရာမတို့ဒီစီးကျူယောဂတွေကြောင့်ဖြစ်ရတာဖြစ်နေတယ်စီးကျူသွေးကျူယောဂကြောင့်အောင်ညောတွေထိခိုက်ပျက်စီးလာတဲ့အခါမှာပူရာနာရာတွေနဲ့ထိခိုက်ဒဏ်ရာရတာတွေကိုသိရှိခံစားမှုတွေရောနေလာပါတယ်ခြေထောက်အနာဖြစ်တာကိုအတိနောက်ကြတဲ့စီးကျူသွေးကျူဝေဒနာရှင်တွေအနေနဲ့အနာကျက်အောင်လားနဲ့ခြေပြီးကုသရလေရှိပါတယ်ယောဂပြင်းထန်တဲ့သူတွေမှာခြေထောက်ဖြတ်ရတဲ့အထိအခြေအနေဆွေးရသွားနိုင်တာကြောင့်စီးကျူသွေးကျူဝေဒနာရှင်တွေအနေနဲ့ခြေထောက်ကျန်းမာရေးကိုကယူဆိုင်တင်တယ်လို့စီးကျူနဲ့ဟော်မုန်းဆိုင်ရာအထူးဆရာဝန်ကြီးဖြစ်သူဘောင်မောက်ခဒေါက်တာဒေါ်သနန်းအေးကပြောပါတယ်ဟုတ်ဆက်တွဲပေါ့နော်ပထမအဆင့်ကတော့ဒီ septicemia နဲ့အသက်ကုန်ဆုံးခြင်းဒုတိယအဆင့်ကတော့ခြေထောက်ကုန်ဆုံးခြေထောက်ဆုံးရှုံးရခြင်းပေါ့နော်ဒီနှစ်ခုကအဆိုးရွားဆုံးဖြစ်ပါတယ်ထို့ပြင်ဒါတတိယကတော့ငွေကုန်ခြင်းပေါ့နော်ငွေကုန်ခြင်းကတော့ဒီစီးကျူအနာတစ်ခုကကျက်ဖို့ကတစ်ခါတလေ6လတို့တစ်နှစ်တို့ကြာပါတယ်အဲ့ခါကျပိုးသက်စေရေကုန်ကြစေးတွေအများကြီးကြပါတယ်နော်အနာဆေးထည့်ရတာတို့နော်အနာတွဲကြောင်းနော်လှုပ်အားဆုံးရှုံးရတာနဲ့ဆိုရင်ဆုံးရှုံးရခြင်းပေါင်းများဆိုတာအများကုံဆုံးရတဲ့အပြင်ကိုယ့်ရဲ့ဝင်ငွေလည်းဆုံးရှုံးနေပေါင်းလိုက်လို့ရှိရင်အများကြီးကုန်ပါတယ်เนาะဒါကြောင့်ဒါခြေထောက်နဲ့ပတ်သက်ရင်တော့ကျမတို့တစ်ခါတလေနော်လူနာတွေကိုပြောပါတယ်ဒါကတော့เนาะဒါတထေးယောဂလိုပဲเนาะတထေးလိုပဲပတ်စံအများကြီးသုံးရတဲ့ကုံနေเนาะဒီတွဲကြောင်းခြေထောက်ကိုမဖြစ်အောင်ကာကွယ်ပါလို့ကျမတို့အမြဲတမ်းပြောကြားလိုပါတယ်ခြေထောက်နဲ့ပတ်သက်တဲ့နောက်ဆက်တွဲဆိုးကျူတွေကိုကြိုတင်ကာကွယ်ထားနိုင်မှုနဲ့ထိရောက်တဲ့ကုသမှုတွေပြုလုပ်ပေးနိုင်မှုတွေအတွက် Diabetic Food Clinic လို့ခေါ်တဲ့စီးကျူသွေးကျူလူနာခြေထောက်ပြုဆောင်ရှောက်ရေးဆေးကန်တွေကိုလိုအပ်နေပါတယ်။မြန်မာနိုင်ငံရဲ့ဆေးတက္ကသိုလ်၃ခုမှာ Diabetic Food Clinic တွေဖွင့်လှစ်ပေးထားပြီးစီးကျူသွေးကျူလူနာတွေအတွက်ခြေထောက်နဲ့ပတ်သက်တဲ့ပြုစုဆောင်ရှောက်မှုတွေနဲ့အသိပညာပေးမှုတွေကိုတိုးချဲ့လှုပ်ဆောင်လျက်ရှိတယ်လို့ပါမောက္ခဒေါက်တာဒေါခင်စောတန်းကပြောပါတယ်။ဒီတက္ကသိုလ်၃ခုမှာဆေးတက္ကသိုလ်၁ရန်ကုန်၊ဆေးတက္ကသိုလ်၂ရန်ကုန်၊ဆေးတက္ကသိုလ်မင်္ဂလာပေါ့ဒီ၃ခုမှာဆိုရင်ကျမတို့ကဒီ2019ကစပြီးတော့စီးကျူနဲ့နှိမ့်ရတဲ့ဒီခြေရောက်ပြဿနာတွေကိုကြည့်ရ Diabetic Food Clinic ဆိုတာစပြီးဖွင့်ပါတယ်အဲ့လိုဖွင့်ဖြစ်တဲ့ခါကလည်းအရင်တော့ကိုယ်တိုင်တစ်ပိုင်းကတော့ခြေရောက်ကလေးဆက်ဆေးပေးရရှင်စဖွင့်ပြတာကလည်းစီးတူနှစ်ကပမောက်ခစီးကျူဌာနရဲ့ပမောက်ခဆရာဦးဖူကဒီ World Diabetes Foundation နဲ့သူ link လုပ်လိုက်ပြီးတော့ဆရာမတို့သူတို့ကထောက်ပံ့ပေးတယ်ဒီ food နဲ့ပတ်သက်တဲ့ activity ကိုကြကြပြတ်လုပ်နိုင်ဖို့အတွက်ပေါ့အဲ့တော့သူကကျွန်မတို့ဆေးသုံးချောင်းလုံးမှာ food clinic ဖွင့်ပြီးတော့ပိုပြီးကြပြတ်လုပ်နိုင်ဖို့ဆို distribute လုပ်လိုက်တာပေါ့နော်စီးကျူသွေးကျူဝေဒနာရှင်တွေအနေနဲ့ခြေထောက်နဲ့ပတ်သက်တဲ့နောက်ဆက်တွဲဆိုးကျူတွေကိုဖြစ်ပေါ်ခံစားရတာဟာစီးကျူသွေးကျူယောဂဆိုင်ရာအသိပညာဘုဒ္ဓတာတွေကိုလက်လန်းမမီခဲ့လို့ဖြစ်ပါတယ် Diabetic Food Clinic လေးတွေတဖြည်းဖြည်းများလာခဲ့မယ်ဆိုရင်ခြေထောက်နဲ့ပတ်သက်တဲ့နောက်ဆက်တွဲဆိုးကျူတွေဖြစ်ပေါ်မှုတွေဟာတဖြည်းဖြည်းညွန်နေသွားမှာဖြစ်တယ်လို့ပါမောက္ခဒေါက်တာဒေါ်သနန်းအေးကပြောပါတယ်နော်ခြေထောက်မဖြစ်အောင်ကာကွယ်လို့ရပါတယ်နော်ဘယ်လိုရလဲဆိုတော့စီးကျူကိုထိန်းသိမ်းမယ်ပေါ့နော်စီးကျူကိုထိန်းသိမ်းထားမယ်ကောင်းလို့ဖြစ်အောင်ထိန်းသိမ်းထားမယ်ဒုတိယကတော့ဒီထုံနေမှလည်းမသိတဲ့ခြေထောက်ကိုစစ်ဆေးခြင်းပေါ့နော်ကျမတို့အခုဆိုလို့ရှိရင်အခုစီးကျူစင်တာတွေနော်ဆေးရုံတွေမှာလည်းအခုစီးကျူဌာနတွေမှာဆိုလို့ရှိရင်ပြပလူနာဌာနမှာခြေထောက်ထုံခြင်းမထုံခြင်းကိုစမ်းသပ်ပေးတာဖြစ်ပါတယ်အခုခြေထောက်ဌာနတွေမှာဆိုလို့စံသက်ပေးခြင်းအဖြစ်ဆိုခြေထောက်ထုံလားသွေးကြောကောင်းလားအဲ့ဒီနှစ်ခုစံသက်ပေးရုံနဲ့ပဲသူတို့ကိုတတိပေးခြင်းပေါ့ warning ပေါ့နော်တတိပေးခြင်းစာရန်တွေပေါ့စာရွက်တွေကို pamphlet လေးတွေဝေပြီးတော့အတိပေးပါတယ်နော်သူတို့ကိုပညာပေးခြင်းနဲ့ပြောပါတယ်နော်လိုအပ်တဲ့ကာကွယ်ခြင်းတွေလုပ်ပါတယ်
ခြေထောက်နဲ့ပတ်သက်တဲ့ပြဿနာတွေဟာစီးကျွတ်သွေးကြောဝေးနာရှင်အများစုမှာကြုံတွေ့ရလေရှိတဲ့နောက်ဆက်တဲ့ဆိုးကျိုးတွေဖြစ်တာကြောင့်ကျွတ်တင်သတိပြုကာကွယ်ထားတဲ့အကြောင်းတင်ပြပို့လိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါ